italiana tua sifu. Sì. Hello. Hello, my mingla this blog ni bia mia juzu lai ba re. Aro miten no video le ma tena ja bi so ro aku ta khaw twa pye khe nia le o miten vlog le ni ne a lone sharing lou pe chin ma re. A ai nia le ya ro miten no ni ni thai nai ngan myaw bai puwa myo le ya ni nen nen le sat twa lai yauk de di le kwen ne ga bo no homemade pizza sign le be phit ba re. Aro ai yu twa re nia le ma miten no a dilo le thon zat lo myo di naw twe le ne bo no miten no twa khe de to lan ni yo yi lan ni yo phit pi yo twa khe ya re bo no. So ro di nia le ya yan sai wan sa wo kaung ne pi yo miten no ye de ke myama bi ma le dilo myo hla ye nia ye shi ye bo no a lo nia re ma dilo myo tourist attraction ni ne lou me so lo shin da lou lo le ya re bo no so ro a long le la lo ya aw miten ya sharing lou pe lai ba re. ဒီ နေရာ လေး ရ တော့ လုံးဝ လဲ ခွင်း အလဲ တဲတဲ မှာ ရှိ ပြီး တော့ ဘေး နား မှာ ဆို ရင် site ခင်း နေ ပဲ ရှိ ရေ ပေါ့ နော် ဒါပေမဲ့ သူတို့ လုပ် ထား လေး ရ အရန် စိတ် ဝင် စား ဖို့ ကောင်း တယ် သဘော ကျ ဖို့ ကောင်း တယ် ပေါ့ နော် တကယ် ဒီ နိုင်ငံ ရေ local ငွေ အသက် ပေါ့ နော် ကြီး လက် တော် ရ ရ ငွေ အသက် လေး ကို ရ အောင် ဖန် တီး ထား ရေ ပေါ့ နော် ဆို တော့ ဒါ လေး ရ တော့ သူတို့ pizza ဖုတ် တဲ့ ဒါ ဖို ကြီး ပေါ့ နော် အဲ့ ဖို ထဲ မှာ ထည့် ပြီး တော့ ဒါ pizza ကြီး လုပ် တာ ပေါ့ နော် ဆို တော့ ဒီ နေရာ လေး ကို စ ပြီး တော့ tour လေး လုပ် ပေး မယ် ပေါ့ နော် ဆို တော့ ပထမ ဆုံး အနေ နဲ့ ဒါ ရ တော့ သူတို့ ရဲ့ counter ပေါ့ နော် counter counter လို့ ပုံစံ မျိုး လေး အဲ့ဒီ ရ ဘေး မှာ ဆို လို့ ရှိရင် ဒီ အမှတ် တရ ပစ္စည်း လေး ပေါ့ နော် ဝယ် လို့ ရ ရဲ့ နေရာ လေး ရှိ ပါတယ် သူတို့ ရဲ့ sign name လေး ရ တော့ dive dip dive dee လို့ ခေါ် ပြီး တော့ လို့ မျိုး အင်ကြီး လေး တွေ ပြီး တော့ အမှတ် တရ 8 လေး တွေ ဝယ် မယ် ဆို ရင် လဲ ဒါ ဝယ် လို့ ရ အောင် သူတို့ season တာ လေး ပေါ့ နော် ဒါ add တွေ ပဲ ရောက် တော့ နေရာ လေး ရ တော့ အများ ကြီး တော့ ထူး ထူး ခြားခြား တော့ မရှိ ဘူး ဒါပေမဲ့ တောင် တန်း နေ ਨੇ အရန် တာ ရ တယ် ပြီး တော့ ဒီ sign ရ ရဲ့ ပုံစံ လောက် ထား တာ လေး ရ တကယ် တော် ရွာ က အိမ် လေး တွေ လို့ ပြော တော့ ချီ ချီ လေး နဲ့ ပြီး အရှိ မှာ လဲ ဒါ ကျွဲ တွေ ရှိ မယ် ပြီး လို့ ရှိရင် ဒီ အသုံး ဆောင် ပစ္စည်း လေး တွေ ရ အစ ပေါ့ နော် တကယ် ကို local ပြီး တော့ environmental friendly ဖြစ် တဲ့ အသုံး ဆောင် လေး တွေ နဲ့ ပဲ လောက် ထား တာ ပေါ့ နော် ဒါ တော့ သူဖျား လက် သူဖျား လက် ကျန် ခဲ့ တယ် မြစ် တော့ တတ ရိုက်ချင် လို့ လား ပါ သွား တယ် ဆို Where you come from, guy? Myanmar. Well, what do you think? Maybe India. Ah. Indian. Brazil. Neymar. And Kalong. Very beautiful. It's local, no? Very cool, right? It's also the flowers are very beautiful, right? Yeah, I go to trekking there. Yeah, it's almost the same with Northern Thailand, right? Same. Like yeah. How many minutes or hours does it take to prepare one pizza? ထားတော့သူများရေကျွဲပေါ်တက်ပြီးတော့ဗောက်ရိုက်နေရပါဗျာ။ကျွန်တော်ကဟောင်းကောင်တက်။ဟောင်းကောင်ရန်နေရာလေးအရှမ်းမဟုတ်တာရပြီးတော့အရှမ်းမဟုတ်ပြောဆရာကောင်းပါတယ်။အဲ့လိုပေါ့။နေတော့ Let's go! In Myanmar. Dreaming, you see, get it, it's a baby.
Yeah, very yummy. Oh, so uncomplex. This one, seaweed. Popular in Nam. Yeah. Oh. Wow, so nice. So nice. Really good. Yeah. Oh. seaweed and cheese ne ba de pizza bo no asa ji lai ma no it becomes 10 kg with the 5 kg. Me also 5 kg now I try to lose weight. Mm. So I do some exercise and I diet. Thank you. I don't eat it. Not today I eat. Hey, you okay? That's body, you okay? The ginger, what no? Ginger is something mild, blue. Nasi kan? Ginger is what no? Jam, what no? Jam, what? That's the jam. It has my mushroom, lady, what? Mushroom, what? Dalia, the jam, it moon, what no? It has my. Dalia, Saji, it has my banana, two chan, it has. โอ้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 โอ
ซาบิเมมบอกว่าปูซัสสะကလေးပါလို့ပူซัสสะရရတာလေးလဲပါတယ်ပါအဲ့လိုမျိုးအရန်ထူးထားတယ်ချီယားတောင်မွန်ဒေတာလေးဖြစ်တဲ့အတွက်ညနေဆောင်းလာတယ်နေပို့ပြီးရောရာသီဥတုနေအေးလာပြီးတာရလာပါတယ်အဲ့ဒီနေရာလေးတစ်ခုပဲရောက်လာတာပေါ့နော်ဒီနေရာလေးကတကယ်ဆိုလို့ရှင်တော့လေခွေးထဲမှာပဲရှိတဲ့နေရာလေးတစ်ခုပေါ့နော်ဒါပေမဲ့ ဒါကရေရှင်တွေပါလေအများကြီးပြင်ထားလေမရှိဘူးအဲ့ဒါမဲ့သူတို့လောက်တတ်တယ်ပေါ့နော်ဒီလိုမျိုးအပြင်ဆင်လေးနဲ့လူတွေစိတ်ဝင်စားအောင်လာခြင်းအောင်ပြီးတော့ဒီပီဇာရဲ့လက်ရာဆိုလို့ရှင်လေအရန်ကောင်းတယ်ပေါ့နော်အဲ့လိုမျိုးပုံစံလောက်ထားရတဲ့နိုင်ငံခြားသားဧည့်သည်ကိုအရန်ဆွဲဆောင်နိုင်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါအတူယူစရာကောင်းတယ်မင်းတို့စီမှာဆိုဒီတက်လှိုင်းနေရာမျိုးအများကြီးရှ
အဲ့တော့အားလုံးပဲဆုံးဖြတ်ကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုလေးမှာလည်းမြင်တဲ့ဗားလေးတွေဆက်ပြီးတော့တင်ပြအောင်လဲဆိုအားလုံးပဲဆုံးဖြတ်ကြည့်ပါအောင်နော်အားလုံးပဲတတ်တာ